မမေစပတ်ကြီးအခုလို VOA ကိုလာရောက်ပြီးတော့ဗောနော်တွေ့ဆုံမေးမြန်းခွင့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်မလည်းကျေးဇူးတင်ပါတယ်မိုင်ကျန်โอเคဒါကတော့ဒီမမေစပယ်ဖြူဟာဒီမြမအမျိုးသမီးတက်ကြွလှုပ်ရှားသူလည်းဖြစ်တယ်။နောက်အမျိုးသမီးများမဟာမိတ်မြန်မာရဲ့ဥဆောင်ပေါ့နော်အဖွဲ့ဝင်တဦးလည်းဖြစ်ပါတယ်။ဆိုတော့အခုကျမတို့အရင်ဆုံးမေးချင်တာကကြတော့ဒီမြမအမျိုးသမီးတွေအခန့်ကဏ္ဍပေါ့နော်အထူးသဖြင့်ဒီစစ်အာဏာသိမ်းမှုကိုစန့်ကျင်လှုပ်ရှားနေတဲ့မြမအမျိုးသမီးတွေရဲ့အခန့်ကဏ္ဍမှာအဲ့အပိုင်းကိုပြောမယ်ဆိုလို့ရှိရင်ဘေးအပိုင်းကအစိုးရဆုံးအခြေအနေကိုရင်ဆိုင်နေရလဲရှင်ဟုတ်အဲ့တော့ကျမတို့တွေကတော့ဒီအမျိုးသမီးငြိမ်းချမ်းရေးနဲ့လုံခြုံရေး Women Peace and Security လို့ဟိုတုံးနှုံးနေပေါ့နော်အဲ့တော့ဒီအမျိုးသမီးငြိမ်းချမ်းရေးနဲ့လုံခြုံရေးမှာအဓိကအားဖြင့်တော့ Prevention Protection Participation နဲ့ Relief and Recovery ဆိုပြီးတော့အပိုင်း၄ပိုင်းရှိတယ်အဲ့ထဲမှာဒီခုစစ်အာဏာသိမ်းမှုနောက်တောက်ပိုင်းမှာအမျိုးသမီးတွေအတွက်စိန်ခေါ်မှုအရှိဆုံးကတော့ဟိုprotection နဲ့ participation ပေါ့နော်အဲ့တော့အမျိုးသမီးတွေဟာတကယ်ကိုဟိုလုံခြုံမှုမျိုးသမီးတွေရဲ့နေစဉ်ဘဝဟာလုံခြုံမှုကင်းမဲ့ပြီးတော့ဒီလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေပြီးတော့ဒီမတိုင်းပြုတ်ကျမှုကိုဟိုဒီလက်နက်တစ်ခုလို့ပေါ့နော်ဒါကို strategy ပေါ့သူတို့ရဲ့မဟာဗျူဟာတစ်ခုလို့မျိုးအသုံးပြုပြီးတော့အမျိုးသမီးတွေကိုလုံခြုံမှုမရှိအောင်ဒီပြုတ်လုံနေတဲ့ဟာကအမျိုးသမီးတွေအတွက်အနာရှယ်စနစ်အောက်မှာစိန်ခေါ်မှုအကြီးဆုံးလို့ပြောလို့ရပါတယ်။အဲ့တော့အဲ့လိုလုံခြုံမှုမရှိအကာအကွယ်မရှိတဲ့အတွက်ကိုအမျိုးသမီးတွေဟာဆုံးဖြတ်ချက်ချတဲ့နေရာတွေမှာငြိမ်းချမ်းရေးတည်ဆောက်တဲ့လုပ်ငန်းတွေပေါ့နော်။အထူးသဖြင့်တော့ဒီလိုမျိုးဒီအောက်ခြေမှာပဲဖြစ်ဖြစ်ဒီမူဝါဒရေးဆွဲတဲ့နေရာတွေမှာပဲဖြစ်ဖြစ်အမျိုးသမီးတွေရဲ့အတိတ်ပဲပြေဝစွာပါဝင်ခွင့်တွေပါဝင်မှုတွေရလေတခါအကန့်အသတ်တွေချိန်ချောက်မှုတွေပြန်လာပြီးဖြစ်နေတယ်ပေါ့။အဲ့တော့အားလုံးကတော့ဆက်ဆက်နေပါတယ်ဒါပေမဲ့လည်းဒီ Women Peace and Security ပေါ့အမျိုးသမီးငြိမ်းချမ်းရေးနဲ့လုံခြုံမှုအောက်ကနေဘေဟာကစိတ်ခေါ်မှုအကြီးဆုံးလဲလို့မေးမယ်ဆိုရင်တော့ကျွန်မကတော့ဟိုအကအကွယ်ကင်းမဲ့မှုနဲ့ပေါ့နော်ပါဝင်ဆောင်ရွက်ခွင့်မရှိမှုဟာကျွန်မတို့အတွက်စိတ်ခေါ်မှုအကြီးဆုံးပဲလို့ဖြေချင်ပါတယ်မဟုတ်ကဲ့အဲ့တော့ဆက်အနာသိမ့်ပြီးတော့နှစ်နှစ်ကြော်ကြာလာတဲ့အချိန်မှာပေါ့နော်ဆိုလို့ရှိရင်ဒီနှစ်နှစ်ကြော်ကာလအတွင်းမှာဖန်စီခံရတဲ့အမျိုးသမီးတွေအထူးသဖြင့်တက်ကြွလှုပ်ရှားတဲ့အမျိုးသမီးတွေအပါအဝင်ဒီမိခင်ပေါ့နော်ဒီအမျိုးသမီးတွေရောဆိုအားလုံးပေါင်းအရေအတွက်က3000ကျော်လောက်ရှိတယ်လို့သိရတယ်။နောက်ပြီးတော့ဒီလိုနောက်ပြီးတော့တည်ဆုံးသူအမျိုးသမီးတွေကဆိုရင်လည်း400ကျော်ရှိနေတယ်။နောက်ပြီးအဲ့ဒီတဲမှာမှသူတို့ဒီပဋိပက္ခပေါ့နော်သူတို့ဆရာနာသိမှုကိုစန့်ကျင်နေရဲဆိုတော့ပြင်းထန်တဲ့ဒေသတွေမှာဆိုလို့ရှိရင်အဲ့လိုအရှင်လက်လက်မိရှို့တဲ့အခါမှာဒီအမျိုးသမီးတွေတချို့ပါဝင်တာတွေရှိနေရပေါ့နော်။ဆိုတော့ဒီစစ်ကောင်စီကဒီအမျိုးသမီးတွေပေါ်မှာဘာကြောင့်ဒီလောက်ဖိနှိပ်နေတယ်လို့မြင်လဲရှင့်။အဓိကတော့ကျွန်တော်တို့တုံ့နှုံးတာပေါ့နော် terror campaign ပေါ့သူတို့ကဒီပြည်သူလူထုကိုအချို့တစ်ဖြဲကြောက်စေချင်တာအဲ့တော့ဒီအကြောက်တရားကိုလက်နက်တစ်ခုလိုမျိုးသူတို့ကအသုံးပြုပြီးတော့အသုံးချပြီးတော့မျိုးသမီးတွေရဲ့ခန္ဓာကိုယ်ကိုစစ်မြေပြင်လို့သူတို့ကအသုံးချနေတာဖြစ်တယ်ပေါ့အဲ့တော့ဒီပြိပခဖြစ်တဲ့ဒေသတွေအခုနမိုင်ကျင်ပြောသွားတဲ့ကိန်းကဏ္ဍပေါ့တေဆုံးသူအရေးအတွက်ဟာဆိုရင်ကျမတို့တွေဒီလုံလောက်တဲ့ကျန်းမာရေးပြည်သူဆောင်ရှားမှုဝန်ဆောင်မှုတွေမရရှိလို့တော်တယ်မှာပြေးရင်လွှားရင်နဲ့ကလေးမီးဖွားရင်နဲ့တေဆုံးရတဲ့အမျိုးသမီးတွေနော်ပြီးတော့ဒီဟိုဘယ်လိုပြောမလဲကျန်းမာရေးဝန်ဆောင်မှုနဲ့လက်လန်းမမီတဲ့အတွက်ကြောင့်ပုန်းဆောင်နေရင်နဲ့ပဲတေဆုံးရတဲ့အမျိုးသမီးတွေမိန်းကလေးတွေရဲ့အရေးအတွက်တွေမပါသေးဘူးတနတ်ကြည်စံကြောင့်ဘုံစားထိမှန်တာကြောင့်တေဆုံးရတဲ့အရေးအတွက်တွေဟာခုနမအေဂျင်ပြောသွားရတဲ့အချိန်မှတော့အဲ့ဒီအရေးအတွက်တွေအကုန်လုံးကိုချဲ့ပြီးတော့ကျမတို့ကောက်လုပ်မယ်ဆိုရင်ဒီထက်မကတာအမျိုးသမီးတွေနဲ့မိန်းကလေးတွေတည်ဆုံးရတဲ့အရေးအတွက်ဟာများပြအောင်မယ်လို့ကျမတို့တွေကခမန်းကြည့်တယ်ပေါ့လေအဲ့တော့ဘာကြောင့်အမျိုးသမီးတွေကိုသူတို့ကဟိုပြစ်မှတ်ထားပြီးတော့တိုက်ခိုက်တာလဲအမျိုးသမီးတွေဟာကျမတို့အနာဂတ်ရဲ့ဟိုခေါင်းဆောင်တွေဖြစ်ကြတယ်နော်ကျမတို့နိုင်ငံမှာအကြီးကလူဦးရေများတာလဲအမျိုးသမီးတွေပဲဒီဒေါ်လာရေးစတင်ကလေးက February 1ရက်နေ့2021ကလေးကအမျိုးသမီးတွေဟာအာဏာရှင်ကိုမကြောက်မရွံ့ရတဲ့ဒီ non violence ပေါ့အကြမ်းမဖက်တဲ့နီလန်အားလုံးကိုတုံးပြီးတော့အာဏာရှင်ကိုတွန်းလှန်ခုခံလာခဲ့တာနှစ်နှစ်ကျော်အခုဒီနေ့ဒီချိန်ထိဖြစ်တယ်ပေါ့အဲ့တော့အမျိုးသမီးတွေဟာညံကောင်းတယ်တတိရှိတယ်အာဏာရှင်ကိုအကြမ်းမဖက်တဲ့နီလန်နဲ့ခုခံနိုင်တဲ့
ဒေါ်လာနိုင်တဲ့စွမ်းအားမှာမတန်းမှတီထွင်ဆန်းတက်တဲ့နီလန်းတွေအဲဒီကဘာကတတိချာမိအောင်အသိမှတ်ပြုအောင်ပေါ့နော်အဲနီလန်းတွေကိုလည်းအမျိုးသမီးတွေကတီထွင်ကြံစအသုံးပြုတတ်တယ်ဒီဒေါ်လာကြီးမှာအမျိုးသမီးတွေသာရှေ့တန်းကမပါဘူးဆိုရင်တို့ကအလွဲတကူထိန်းချုပ်လို့ရကောင်းရနိုင်တယ်လို့တို့တွေးကောင်းတွေးနိုင်တယ်ဘာလို့လဲဆိုတော့အမျိုးသမီးတွေဟာဒေါ်လာကြီးရဲ့တောက်ပေါင်းဆုံးနေရာတိုင်းမှာတို့ရတဲ့နီလန်းပုံစံနေနဲ့ကိုကတွန်းလာနေတဲ့အခါမှာအဲတို့ဟာတနည်းနည်းနဲ့တို့ကို threaten ဖြစ်တယ်ပေါ့နော်အချင်းချောင်းနေတယ်အဲလို့တို့ခံစားရတဲ့အတွက်ကြောင့်အမျိုးသမီးတွေကိုပို့ပြီးတော့ပြစ်မှတ်ထားတယ်အမျိုးသမီးတွေရဲ့ခန္ဓာကိုယ်ကိုမတိန်ကျင်ကျဲအဖြစ်တို့ကလက်နဲ့တစ်ခုလိုပဲပြည်သူလူထုကိုအကြောက်တရားကိုသွင်းပေးနေတာဖြစ်တယ်ပေါ့နော်အဲ့တော့တို့ကိုဆန့်ကျင်နေတို့ကိုဟိုခုခံနေဆိုရင်ဒီလိုပဲအဆုံးသတ်ရမယ်ဆိုတဲ့အဲဒီ terror campaign ကိုတို့ကတနိုင်ငံလုံးကိုဟိုအတက်နိုင်ဆုံးပေါ့နော်တို့တက်နိုင်တဲ့ဘက်ကနေအာဒီစစ်သုံးနေတာဖြစ်တယ်အဲ့တော့အဲ့လိုမျိုးအခုဒီဒီစစ်ကောင်စီကအမျိုးသမီးတွေကိုပြစ်မှတ်ထားပြီးတော့ပေါ့နော်ဒီအကြောက်တရားဖြစ်လာအောင်ဒီဖိနှိပ်နေတဲ့အပိုင်းနေမှာရောဒီမမေစပယ်ဖြူတို့အထူးသဖြင့်ဒီဟိုအမြင်ပေါ့နော်ပြည်တွင်းမှာဒီအမျိုးသမီးတွေစစ်အောင်စစ်ကောင်စီအောက်မှာဒီပေါ့နော်ရှိနေတဲ့အမျိုးသမီးတွေနောက်တက်ကြွအမျိုးသမီးတက်ကြွလှုပ်ရှားသူတွေကတော့အော်သူတို့ရဲ့လှုပ်ရှားမှုတွေကတကယ်ပဲအဲဟိုကြာရှုံးသွားသလားအဲ့ဒီသူတို့အောက်မှာအမျိုးသမီးတွေရဲ့လှုပ်ရှားမှုတွေကဘယ်လိုအခြေအနေရှိလဲရှင်အမျိုးသမီးတွေတွန်းလှန်နေတဲ့ဖြစ်သူတို့နိုင်မရပါဘူးပြည်တွင်းမှာအခက်အခဲတွေအများကြီးပဲရှိပါတယ်အနေရတွေဟာနေရာတိုင်းမှာလို့ရင်ဆိုင်နေရပါတယ်ဒါပေမဲ့လည်းအကျဉ်းကြခံနေရတဲ့အမျိုးသမီးနိုင်ငံရေးအကျဉ်းသူတွေတောင်မှသူတို့ကိုလက်မြောက်အရှုံးပေးနေရတော့မဟုတ်ဘူးပေါ့နော်သူတို့ဟာလူတွေရဲ့သွားလာပြောဆိုနိုင်မှုကိုဒါသူတို့ကကန့်သက်ထိန်းချုပ်လို့ရကြရမယ်ဒါပေမဲ့အမျိုးသမီးတွေအပါအဝင်ပြည်သူတွေရဲ့အာဏာရှင်စနစ်ကိုခုခံတွန်းလှန်ခြင်းနဲ့ spirit ပေါ့နော်အဲ့ဒီစိတ်ကိုတော့သူတို့ဘလို့မှကန့်သက်ထိန်းချုပ်ထားလို့ရမှာမဟုတ်ဘူးအခက်အခဲတွေဘလို့ပဲရှိပါစေမြေပြင်ကကျမတို့ရဲ့ညီမတွေဟာနေတိုင်းဆိုသလိုပဲမြမပီဒေတာအနံ့ပြားမှာမြေပြင်တပိတ်တွေကိုလည်းအခက်ခဲတွေအမျိုးမျိုးကြားရတယ်ရနေအန်ရယ်တွေကြားရတယ်ရနေဆက်လက်ပြီးတော့သူတို့တွေအဲဘယ်လိုခေါ်ထွက်နေကြတော့မယ်ပေါ့နော်လက်နက်ကင်ပြီးတော်လန်တဲ့နေရာမာတွေလည်းအမျိုးသမီးတွေဟာအမျိုးသားတွေနဲ့တန်းတူပဲအာဏာရှင်ကိုတော်လန်ဖို့အတွက်သူတို့ရဲ့အနာဂတ်တွေသူတို့ရဲ့ဘဝတွေမိသားစုတွေကိုစွန့်လွတ်ပြီးတော့ပါဝင်နေကြတာကိုကျွန်တော်တို့တွေ့ရတယ်အဲဒီမျိုးဆက်တွေလူငယ်မျိုးဆက်တွေ main ကလေးတွေအမျိုးသမီးတွေကလည်းဘလို့ပဲဖိနှိပ်နေပါစေအဲ့ဒီအကြောက်တရားကိုတွန်းလှန်ပြီးတော့သူတို့ရှိနေတဲ့နေရာကနေတောင်ပေါင်းစုံကနေအခုခံတွန်းလှန်နေကြတာကိုအားရစရာတွေ့နေရပါတယ်အဲ့တော့ဒီဟိုမြမအမျိုးသမီးတွေလှုပ်ရှားမှုတွေကိုအဓိကပေါ့နော်နောက်မြမအမျိုးသမီးလှုပ်ရှားမှုတွေရဲ့အသံတွေကိုနားထောင်တဲ့ဒီဒီမိုကရေစီထွန်းကားတဲ့နိုင်ငံတွေဒီ American ပြည်ထောင်စုအပါအဝင်အနောက်နိုင်ငံတွေကဒီလိုပံ့ပိုးကူညီနေရဆိုတဲ့အပိုင်းမှာကိုအထူးသဖြင့်ဒီ American ပြည်ထောင်စုအနေနဲ့ဒီမြမအရေးနဲ့ပတ်သက်ပြီးတော့နောက်မြမအမျိုးသမီးတွေရဲ့လှုပ်ရှားမှုတွေမှာဟိုဒီ American ဘက်ကဟိုထောက်ခံမှုတွေပံ့ပိုးမှုတွေကတကယ်ပဲအားရမှုရှိလားသူတို့အထူးသဖြင့်အခုအများအတောင်းဆိုနေတဲ့ NUG တို့အစိုးရကိုအမျိုးသားညီညွတ်ရေးအစိုးရကိုအတိမတ်ပြုဖို့ဆိုရဲမှာအခုချိန်ဒီအတိမတ်မပြုသေးတာတွေလည်းရှိတယ်တစ်ဖက်မှာလည်းဒီဘာမာအဲ့လိုဥပဒေမျိုးကိုဒါ American ဘက်ကဟိုလွှတ်တော်ကနေပြဋ္ဌာန်းလာတာမျိုးတော့ရှိတယ်ဆိုတော့ဒါပေမဲ့ဒီလို American ပြည်ထောင်စုရဲ့အခန်းကဏ္ဍကိုအားရမှုရှိသလားသူတို့အခန်းကဏ္ဍကိုဘယ်လိုမြင်လဲရှင်ဟုတ်ကဲ့တပောင်ဆိုရတော့လေအဲဒီ American ဆိုရကိုကျမတို့တွေကကျေစုတင်တာပေါ့နော်ဘာလို့လဲဆိုတော့တို့ရဲ့ကိုညီမှုတွေတို့ရဲ့အားပေးထောက်ခံမှုတွေဒါမရှိခဲ့ဘူးဆိုရင်မြန်မာပြည်သူတွေကအမှောင်ထဲမှာမျက်စိပိတ်နားပိတ်ပြီးတော့ဒီမိုကရေစီဆိုတာဘာလဲလူ့ခွင့်ရေးဆိုတာဘာလဲဆိုတာကိုသိကွက်နားလည်ကွက်အောင်ရှိခဲ့မှာမဟုတ်ဘူးပေါ့အဲ့ဒီအတွက်ကြောင့်လေ American နိုင်ငံအစိုးရရဲ့အားပေးကူညီမှုတွေထောက်ခံမှုတွေဟာကျမတို့အတွက်တော်တော်လေးကိုအရေးကြီးပါတယ်အရေးပါပါတယ်နော်ဒီအချိန်အထိကျမတို့နိုင်ငံနဲ့ကျမတို့ပြည်သူတွေကိုကူညီထောက်ပံ့ပေးနေတဲ့အရာတွေအားလုံးအတွက်လည်းကျမတို့ကအများကြီးပဲအသိမှတ်ပြုပါတယ်ကျေးဇူးလည်းတင်ပါတယ်ဒါပေမဲ့လည်းအဲ့ဒါကလုံလောက်မှုရှိပြီလားလို့မေးရင်တော့ဝမ်းနည်းစွာနဲ့ပဲမလုံလောက်သေးဘူးလို့ပြောရမှာပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုတို့ရဲ့ကူညီမပါဘဲနဲ့ကျမတို့တွေဒီနိုင်ငံမှာလာပြီးတော့ကျမတို့ထွက်ပြေးတင်းဆောင်နိုင်မှာမဟုတ်ဘူးနိုင်ငံရေးခေါလုံခွင့်တွေလည်းရနိုင်မှာမဟုတ်ဘူးအဲ့တော့အဲ့ဟာတွေအတွက်ကျမတို့ကျေးဇူးတင်တယ်နော်အခုတို့ခေါ်ထားပေးခဲ့တဲ့လောက်အတွက်ကျမတို့ကျေးဇူးတင်တယ်ဒါပေမဲ့လည်းတို့ကခေါ်ဖို့အတွက်ကို
သူတို့ကခေါလုံခွင့်ပေးဖို့အတွက်ကိုစောင့်နေတဲ့သူတွေဟာလည်းတောင်းနဲ့ချီပြီးတော့ထိုင်းနယ်စပ်မှာရှိနေတော့မယ်အဲ့တော့အဲ့ဓာတွေကိုလည်းလစ်လူရှုမထားဖို့မျက်ခွေပြုတ်မထားဖို့အတွက်လည်းကျွန်မဒီနေရာနေတောင်းဆိုချင်တယ်နောက်တစ်ခုကတော့ NUG ကိုအသိမှတ်ပြုဖို့ပေါ့နော်အခုဒီသူတို့အသိပြချန်လိုက်တဲ့ဒီ NDAA Burma Act ပေါ့လေကနေပြီးတော့ NUG ဆိုတဲ့စကားလုံးကိုအသုံးပြုလာတဲ့ PDF တို့ဘာတို့ပါသူတို့တွေကထည့်သွင်းပြီးတော့ဒီစကားလုံးတွေကိုသူတို့ဟာဒီဥပဒေထဲမှာထည့်သုံးလာတဲ့ဟာကိုကျွန်တော်တို့ကအရင်မဲကြိုဆိုတယ်ဒါဟာတနည်းအားဖြင့်ပြောမယ်ဆိုရင်အသိမှတ်ပြုခြင်းတစ်ခုပဲပေါ့နော်ဒါပေမဲ့လည်းအဲ့ဒီလောက်အသိမှတ်ပြုရုံနဲ့ပဲတော့လေမလုံလောက်သေးဘူးကျမတို့မှာအခက်အခဲရှိနေတာပါပေါ့နော်ဒီအကြမ်းဖက်စစ်တပ်ကသူတို့ကျူးလွန်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ဆက်ရဆွဲမှုတွေအတွက်တကယ်ပဲတာဝန်ယူမှုတာဝန်ခံမှုရှိစေဖို့เนาะပြစ်ဒဏ်ကင်းလွတ်ခွင့်ကနေဘယ်လိုခေါ်မလဲကင်းလွတ်ခွင့်မရှိစေဖို့အတွက်ကျမတို့တွေက NUG ကိုအစိုးရအနေနဲ့အတိမတ်ပြုမှသာ NUG အစိုးရဟာဒီအကြမ်းဖက်စစ်တပ်ကိုစစ်ခုံရောင်းတင်နိုင်ဖို့ကိစ္စတွေကိုဆက်လက်ဆောင်ရွက်နိုင်မှာဖြစ်တယ်ကျမတို့ပြည်သူတွေလိုလားတောင်းတတာဟာဒီစစ်တပ်ကဆင်းသွားဖို့တခုတည်းပဲမဟုတ်ဘူးပေါ့နော်အဲ့တော့ဒီစစ်တပ်ကကျူးလွန်ခဲ့တဲ့စစ်ရာဇဝတ်မှုတွေအတွက်ကိုသူတို့ကိုထိရောက်တဲ့ပြစ်ဒဏ်ပြည်သူလူထုကရစေချင်တာပေးစေချင်တာဖြစ်တယ်သူတို့ဟာအဲ့တော့မှသာနောက်နောက်ဒီလိုအလားတန်တူတဲ့ရာဇဝတ်မှုတွေကိုထပ်ပြီးတော့မြန်မာပြည်သူတွေပေါ်မှာမကျူးလွန်ရဲမှာလို့ကျမတို့ကခံယူတယ်အဲ့အတွက်ကြောင့်ဒီလိုထိရောက်တဲ့ပြစ်ဒဏ်ချမှတ်နိုင်ရေးပေါ့နော်သူတို့ကိုဘုတ်ပင်လင်းပြောရမယ်တဲ့ပြောရမယ်ဆိုတော့သူတို့ကို ICC ကိုကျမတို့ကတင်ပို့ပြီးတော့အရေးယူနိုင်ဖို့အတွက်ဆိုတာနိုင်ငံတကာက NUG ကိုအစိုးရအဖြစ်အသိမှတ်ပြုမှုဟာအရေးအကြီးဆုံးအခမ်းအနားနေပါဝင်နေပါတယ်ဒါကြောင့်လည်းကျမတို့ပြည်သူတွေကဒီ NUG ကိုအစိုးရအဖြစ်နဲ့ပြည်သူအစိုးရအဖြစ်နဲ့လက်ခံပေးပါထောက်ခံအားပေးပါလို့ကျမတို့က constantနော်ဒါကိုဆက်ဆက်ပြန်ကျွန်တော်ကပြောနေရတာပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မမ်မီစပယ်ဖြူအခုလိုမျိုးမေးမြန်းတာကိုဖြေကြားပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်